Thank you.
Thank you.
ကျွန်တော်ရဲ့ခံစားချက်ကြီးထားချင်ပြောတယ် Your lips is your chin.
ဒီနေ့ပုံပါပဲအဲဒီဆိုတာကိုကြားရတဲ့အခါမှာဒီဆိုကိုလင်းလင်းဖြစ်ပါတယ်ဂျေဇုတော်ပါတယ်ဆက်လက်ပြီးတော့ SCF မှာကိုချောင်ပြီးရဲ့အချင်းကိုကြားဖို့ဖြစ်ပါတယ်အားလုံးလည်းကိုကြည့်ပြီးတော့ကိုချောင်ပြီးတော့ဒီဆိုကြားပါ